အာဟာခေါင်းတို့ကျွန်တော်မောင်အဲဗန်မဲဖြစ်ပါတယ်ကျွန်တော်အခုကညော်စီပေါ်ရောက်နေတာပေါ့နော်ဒီအောက်ဘက်မှာကြည့်မယ်ဆိုရင်ကျွန်တော်တို့ခဏအောက်ဘက်မှာကြည့်မယ်ဆိုရင်ကျွန်တော်တို့က village ကြီးတွေ့ရတယ်ပေါ့နော်တက်ပီကြီးကြီးရမိုင်းလိုက်လား Okay man study ချက်တော့ပေးလိုက်ကျွန်တော်အထက်ကပစ္စည်းလေးတွေအကုန်ယူလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်အောက်ဘက်ကိုဆေးကြည့်မယ်ကျွန်တော်ဒီရွာထဲမှာဘာရှိလဲကျွန်တော်လက်ပဲကြည့်မှရမယ်ဒီချက်ထဲမှာတော့ဘာမှကျွန်တော်မရှိတော့ဘူးကဲဆိုတော့ကျွန်တော်ဒီဝဲမရှိတဲ့စတာမှာကျွန်တော်အာမကြီးကိုအဲ့အမရကုန်ပြီဆိုတော့ကျွန်တော် village ထဲခဏရှောက်ပွဲကြည့်အောင်မယ်အဲ့တော့ village လမ်းကြီးမိုင်းလိုက်လားခင်းလာတာအရှက်ဒီရွာထဲမှာ village ရှိလားမသိဘူးကျွန်တော်မသိကျွန်တော်ပတ်ကြည့်ရမှာပဲဟိုကကျွန်တော်ဈေးနိုင်နေအောင်စီဆိုတော့ခဏနေအောင် Okay ကျွန်တော်ဒီရွာထဲမှာပတ်ကြည့်လိုက်အောင်မယ်မရှိမှ village တွေဒီရွာဘယ်လိုပြောရမလဲလုံကျုံတဲ့နေရာလို့ခေါ်ရမယ်ဒီမှာ village တွေ Hello village ကြီးဘယ်လိုပြောရမလဲဒီရွာကအဲ့ထိတ်ချုပ်ခံထားရတဲ့နေကြီးပေါ့နော်အဲ့အောင်မလို့ကျွန်တော် zombie ရန်တွေကလွတ်လပ်နေတာပေါ့အခုနောက်ပိုင်းတော့မလွတ်လပ်တော့ဘူးပေါ့ကျွန်တော်ဆိုတော့ zombie တွေကလုံးဝညိုးဗီဇာတွေပြောင်းလဲလာပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီရွာကြီးကိုမကြခင်တိုက်ခိုက်တော့မှာပဲဖြစ်ပါတယ်ကျွန်တော်တူရဲကမလုပ်ချင်ဘူးကျွန်တော်သေမှာကြောက်တဲ့အချိန်မှာပဲ zombie ကျွန်တော်အရှိမထွက်လာတယ်သီလားအရှိမ zombie တွေနေခဲ့မကြီးကျုပ်ကပိတ်ကကြီးကင်လာတယ်ညီလို့အထူကြီးနေဒီကောင်နေလေပဲတော့ရှောက်ဝါနိုင်ပြီလားဟာကျွန်တော်ဒါကဘယ်လိုပြောရမလဲဂျာဝါလို့အဖက်ပါတော့တော်ပါသေးရဲ့ကျွန်တော်တကောက်ခေါ်လိုက်တိုင်းနောက်ကအဖက်တွေကနောက်ထပ် zombie တွေကိုထိရဆိုတော့တော်ပါသေးရဲ့အချိန်မှာ village ကြီးငါလာပြီကွာငါရဲ့ village မထိနဲ့တစ်ချက်ကွာvillage တွေကိုထိလို့မရဘူးကွာငါသူ့ရဲ့ကောက်ပဲဒီရွာရဲ့ကျွန်တော်ရွာကိုရှောက်ပတ်ကြည့်တာဘာမှတော့မတွေ့ဘူးဒါပေမဲ့ကျွန်တော်တို့ကိတ်မို့တစ်ခုတော့တွေ့တယ်ကိတ်မို့စားလို့ရလားကျွန်တော်အဲ့နဲ့ပဲကိတ်မို့စားပြီးထွက်လာခဲ့ရပေါ့အချိန်မှာကျွန်တော်တက်တာချက်ကြီးဖွဲ့တာကျွန်တော်အန်နာအိုက်နေတွေ့တယ်အဲ့နဲ့ပဲကျွန်တော်အန်နာဒရိုင်ကိုတက်မယ်လို့စိတ်ကူးခဲ့ပါသေးတယ်ဒီရမဆိုဒီဝါကြီးကအဲ့ဒီလုံးဝမချမ်းသာပြီမဲ့ကွာလုံးဝတော့ဒီရမဆိုအဲ့တဲ့လေးတော့ကျွန်တော်ရမိရဲ့အဲ့နဲ့ပဲကျွန်တော်ထွက်လာခဲ့တာအရှိမကျွန်တော်မိုင်းတွေးကြီးတွေတဲ့အဲ့မိုင်းတွေနဲ့ကျွန်တော်ဝင်မှုစဉ်းစားကြည့်မိုင်းတွေကြီးအရန်ကိုမောင်နေသီလားအထဲမှာမီးဓမီဘယ်လိုရမလဲမီးအိမ်ရတယ်တစ်ခုနှစ်ခုတည်းကျွန်တော်လည်းအနောက်ဘက်ဘာရှိမလဲလို့ဝေးကြည့်ရင်းနဲ့အဲ့မှာကျွန်တော်အရှိမ iron တွေ redstone တွေရော gold တွေတွေ့တယ်နောက်ပြီးတော့ကျွန်တော် diamond တွေတွေ့ခဲ့တယ်အထက်ကနေပြီးတော့အဲ့ဒါတွေမကားသေးပါဘူးကျွန်တော်တို့စမွန်နာတွေလို့ထပ်ပြီးတော့ပြန်ပြီးရေးခဲ့ရပါသေးတယ်အလေးမိန်နေဒီပါဟာโอเคကျွန်တော်ထပ်ပြီးအမှစမွန်နာရှိရပဲသွားကြည့်တယ်ဒါပေမဲ့တကောနေပဲမဟုတ်လားမသိဘူးရမီမစပူအဲ့ဒါကျွန်တော် diamond တွေ့ရတယ်ကျွန်တော်တီယောပြီးထွက်လာခဲ့ပါတယ်ပြီးတော့ကျွန်တော်လိုအပ်နေတဲ့ဟာတွေကျွန်တော်လုပ်ပါတယ် no မိုးချုံနေခွေးလေးမမိတ်သေးဘူးလားအချိန်တန်နေပြီမိုးချုံနေပြီဇူမီလာအောင်ပါအဲ့ဒါနဲ့ပဲကျွန်တော်ဂျီနာကြားတော့အိတ်ခဲလိုက်ပါတယ်ဇုံးရင်မလားနဲ့ကွာမင်းတို့ငါ့ရဲ့မိုင်းတွင်းနာထိလို့မရဘူးကွာယော့ဇူမီဒီဇူမီအရင်မြင်လိုက်တာဇူမီတော်တော်ရမဆိုကျွန်တော်တိုးတက်လာပြီတိုးတက်နေရဲ့အစင်းတော့ရောက်လာခဲ့ပြီပေါ့နော်ဘေးဥစားဆိုပြီးမင်းငါ့ရဲ့ diamond 2 minute ရှုံနေသေစမ်းကွာအဲ့နဲ့ပဲကျွန်တော်ဒီရောပြီးတော့ကျွန်တော်ရှိရကျွန်တော်အာယုပကက်နဲ့ဘီနာရှိရ diamond လို့ကျွန်တော်တတူခဲ့အမှကျွန်တော်မှားပြီးတော့စားမိတာဒုက္ခပဲကျွန်တော်ကိုရက်အပိတ်တစ်ခုကုန်သွားခဲ့တယ်ကျွန်တော် diamond တွေကတော့တော်တော်ညံ့ရမှာကျွန်တော် day 2တော့ရောက်လာခဲ့ပြီပေါ့နော်ဘယ်လိုဒီရမလဲကျွန်တော် day 2မှာနေမယ်Margaret ထဲမှာ day 2နဲ့ full diamond armor ရတဲ့ player တယောက်ဖြစ်သွားခဲ့ပေါ့နော်အချိန်မှာကျွန်တော်ခီးဆက်ထွက်ရေးနဲ့ကျွန်တော်အရှင်မှာကျွန်တော်လုံးဝကိုကြီးမှနန်းတော်တစ်ခုတွေ့ခဲ့ရပေါ့နော်အရှင်မှာနန်းတော်ကြီးပါလားအကြီးပဲpyramid ကြီးလိုပဲpyramid ကကျွန်တော်တဲခဲ့နာမှာပဲရှိရလေဟုတ်တယ်မလားဒီမှာဘလိုလာပြီးပေါက်နေရလဲဒုက္ခပဲမိုက်လိုက်လားအဆက်အုပ်ရအချိန်မှာပဲကျွန်တော်လုံးဝဆက်တော့ကျွန်တော်ဝေးမှုစဉ်းစားခဲ့ပြီမဲ့ကိုကြီးကလုံးဝကိုမှောင်မပြီးအထက်မှာ spawn line နဲ့မလို့ကျွန်တော်အနေနဲ့တီးပြီးထွက်လာခဲ့ရပါတယ်ကျွန်တော်ကဲကောင်းတာလားကဲဆိုးတာလားတော့မသိဘူးသိရမလားကျွန်တော်ရဲ့အရှင်မှာကျွန်တော်အိုင်နေတွေ့တော့ကျွန်တော်အချိန်မှာပဲမိုးကစချုပ်တော့ပဲကျွန်တော်အချိန်မှာပဲမိုးချုပ်တဲ့အလားလေးကိုကျွန်တော်နည်းနည်းခက်သားခဲ့ရသေးရပေါ့နော်ဘာလို့လဲဆိုတော့ဒီထဲမှာကျွန်တော်ပါတဲ့ original share လေးကအရင်လိုက်တဲ့ကြောင့်မို့လို့ကျွန်တော်ဒီရာရဲ့နေဝေစီးစာလားလေးကိုထိုင်ပြီးတော့ကြည့်ခဲ့ပါသေးတယ်ကောင်းပြီတော့ခဏကျွန်တော်စပီဆွဲကြရောက်ပြီ let's go ဟိုမှာနေချက်ခဏနေပါဦးကျွန်တော်နေဝေရေးကျွန်တော်လာထွက်မှာမလားဟုတ်တယ်လာထွက်မှာလေဟုတ်ပါတယ်အဲ့ဆိုကျွန်တော်တွေကနေပါလာဘယ်မှာလဲကျွန်တော်လာမတွေ့ဘူးလာတယောက်နေကြပါဦးကျွန်တော်လည်းဆက်ပြီးတော့ခီးထွက်ခဲ့ပြီမယ်အရှိမဇုံမီရအရင်ညံနေပါလားကျွန်တော်2.6ပဲရှိတယ်ကျွန်တော် difficulty ကျွန်တော်ဘာကြောက်ဇုံမီတွေအရင်အဲ့လောက်ထိတိုးတက်နေရလဲကျွန်တော်မသိခဲ့ဘူးပေါ့နော်ကျွန်တော်အရှိမဇုံမီ3က spawn လို့ကျွန်တော်ထပ်ပြီးရေးခဲ့ရပါသေးတယ်ဘာလို့ဇုံမီရအဲ့လောက်ထိ spawn နေရတယ်မသိဘူးကျွန်တော်အနေဟိုင်းပဲပေါ့နော်ကျွန်တော်ဘလန်မုန်းညလည်းမဟုတ်သေးဘူးဗျအဲ့ဒါကိုကျွန်တော်တွေကဇုံမီကြီးကမတရား spawn နေရနေတော့မဟုတ်ကျွန်တော်အဲ့အနဲ့ပဲအိတ်မယ်ဆိုပြီးအိတ်ရရှာနေတုန်းမှာပဲကိုက်တယ်အဲ့မှာကျွန်တော်အိတ်လို့လည်းမရသေးဘူးနောက်ပြီးတော့ကျွန်တော်ဆက်တဲ့ချင်တာတကူရှိရတဲ့အတွက်ကြောင့်မလို့ကျွန်တော်ဘလော့ယူပြီးတော့မအိတ်သေးပဲနဲ့အပုတ်ဆေးတက်ခဲ့ပါတယ်
ဘာကြောင့်ဆိုတော့ဇူမီတွေကဘယ်တော့တူးနိုင်နေလဲကျွန်တော်သိကျင်တဲ့ကြောင့်မို့လို့ပါဆိုတော့ကျွန်တော်တူးနိုင်ပြီလားဆိုတော့ကျွန်တော်မတူးနိုင်သေးဘူးဒီဇူမီတွေကဘယ်လိုတည်ရမလဲရိုး normal ဇူမီထက်တူက speed လေးပိုနေတာပဲရှိသေးရပါတော့ကျွန်တော်အရင်မှရွာဟိတရတော့တွေ့ရဒီကကျွန်တော်အဲ့ရွာမှာလူရရှိလားမသိသေးလို့ပေါ့နော်ကျွန်တော်အထဲဝေကြီးမှရမယ်ပေါ့ဆိုတော့အရှင်မှာကျွန်တော်လူတွေရောတွေ့နေရတယ် Hello villager ကြီးမင်္ဂလာပါဒီမှာပါခက်ခဲရှိတယ်ကျွန်တော်တွေ့ရပါဦးစားတော့လောက်ကရတော့အချိန်နေကောင်းရလားအဲ့ချိန်မှာ villager ကြီးကျွန်တော်တိုက်နေတယ်ဒီရွာကားတဲ့တူတူကဇူမီအဲ့နေတယ်မဟုတ်ဘူးပေါ့နော်ဒီရွာကြီးကို player ကြီးကလောကဝိုင်းနိုင်ပေါ့နော်ဒီရွာရဲ့ဘေးမှာ player အဆောက်အဦရှိရတဲ့အဲ့ကျွန်တော်တိုင်နေပေါ့အဲ့ကျွန်တော်လည်းလောကစစ်တွေဝါပြီးအဲ့ player အဆောက်အဦကိုလက်ရှာပါတယ်ဝဲခဏမင်းတို့မကူပြီးမချခင်မှာငါမင်းတို့ရှိရကြီးစီနေနေပပတော့ယူဖို့လိုဦးတယ်လေကွာဟုတ်တယ်မလား No ချက်ပြဝိုင်းလေမင်းတို့ကောင်လည်းအတော့ကစီးနေရပဲကွာချက်မတွေ့ဘူးကျွန်တော်ဒီအိမ်ကြီးရပါဆိုတော့ကျွန်တော် player အိမ်ရပါမှာလည်းမသိပေမဲ့ player နဲ့တော့ကြီးတော့ရှားမယ်နဲ့တူတယ်အဲ့ချိန်မှာပဲကျွန်တော်ပတ်ရှာနေနေကျွန်တော်အရှင်မှာနန်းတော်ကြီးတွေ့တယ်။ဝေးရှေ့ကနန်းတော်ကြီးဘာခဏဇူမီပြီးတော့မဟာကြိုက်တယ်ဇူမီနှစ်ကောက်ဘာလို့တာဒီကောင်လေးကြိုက်ပဲကြိုက်နေကြတာ။မင်းတို့ကရှေ့ပြီးဆိုပါကွာငါဒီဘက်ရုပ်ကတရားအောင်မှာဇူမီကအရက်ပိုးရပဲငါဒီညအိပ်ဖို့ကလည်းအစစ်မပြေနိုင်တော့ဘူး။ကျွန်တော်အရှိရပလီချာအဆောက်ဦးကြီးထင်တယ်။ဟုတ်တယ်ရှေ့မှာပလီချာနန်းတော်ကြီးလို့ကျွန်တော်ပြောရမယ်။ပလီချာတွေကအဲ့လောက်ထိအောင်မှကျွန်တော်စုံမုန်းနေလားမသိပလီချာနန်းတော်ကြီးကြီးပဲကျွန်တော်ဒီကောင်နေနဲ့တိုက်ခဲ့ရမှာလားနေပါဦးပလီချာရောရှိလားမသိပလီချာတွေနဲ့ဇူမီတွေကအရင်တော့ကျွန်တော်မိတ်ဖွဲ့ထားတဲ့တူတဲ့ခဏကျွန်တော်အထဲဝကြီးမှရမယ်အဲ့ချိန်မှာကျွန်တော်နန်းတော်ကြီးရဲ့ပက်ကြီးနဲ့အတွင်းနဲ့ရောက်သွားတယ်အဲ့ချိန်မှာပလီချာနဲ့စတွေ့ရပဲပလီချာအများကြီးပဲအေးပါဟာအရှိမပုံမှန်ရမှာပလီချာနေတော့မဟုတ်ဘူးဒုက္ခပဲအစီမဒီကဲတေးအောင်မပြောပလီချာကြီးကဲကြပါဦးလို့ကျွန်တော်လည်းမကြောက်နေရောပဲပလီချာနဲ့စုံကြီးကိုဒိုင်းလို့ယူဆိုင်မှုကျွန်တော်တွေးလိုက်ပါတယ်အဲ့ချိန်မှာကျွန်တော်ဒိုင်းမို့ဖူးကမှရှိလို့လားမသိဘူးတို့ချာကျွန်တော်အဲ့လိုတွေးမရဘူးသီလားအဲ့နဲ့ပဲကျွန်တော်သူတို့အပြီးတဲ့တက်ခက်လိုက်ပါတယ်ကျွန်တော်နိုင်လဲနိုင်သွားတဲ့အခါမှာကျွန်တော် day 3တော့ရောက်ပြီအဲ့ day 3မှာပဲကျွန်တော်စပြီးရောဇူမီဘယ်လိုဒီရမလဲဇူမီခေါင်းဆောင်ကြီးကျွန်တော်စပြီးပေါ်လာတယ်ဟာနေပေါ့ရှေ့ဘာကြီးဘာကြီးတယ်ကျွန်တော်အနီးရှေ့မှာကျွန်တော်နာမည်ကြီးကျွန်တော်တွေးလိုက်ရတယ်လို့ပဲခဏဟုတ်တယ်ရှေ့မှာ wait ဒါဘာကြီးပါလဲကျွန်တော်ဒီဇူမီကြီးပါလား no ဇူမီဒီဇူမီကဘယ်ဘယ်လိုရောက်လာလဲကြီးပါလားနာရော对就对ရောတယ်ဇူခုံနေဇူမီဒီဇူမီကခုံမခုံတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဇူမီကြီးကချတာခက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ပုံပြီးတော့တက်ခက်ခဲရပါသေးတယ်အဲ့ချိန်မှာပဲကျွန်တော်ဇူမီရဲ့လှုပ်ချက်တစ်ခုတည်သွားခဲ့ရပါနော်ဇူမီတို့သူကဓာတ်ရှင်နဲ့ခုံရေးဇူမီပြန်ပြီးမချနိုင်တာကျွန်တော်သိခဲ့တယ်ခုံတာမင်းတို့ကနေဓာတ်ရှင်နဲ့ခုံမခံနိုင်ဘူးဆိုတော့ငါသိခဲ့ရှော့ကွာအဲ့နဲ့ပဲကျွန်တော်ဇူမီဘောကြီးကိုနိုင်သွားခဲ့ပါတယ်အဲ့တော့ဇူမီဘောကြီးနဲ့ဟိုကျွန်တော်ထိုးထိန်ကြရပြစကပလီချာစကဲကိုကျွန်တော်တစ်ခုပဲရှိရထင်တာအမေရိကန်ပလီချာစကဲနှစ်ခုရှိတယ်အချိန်မှာပဲကျွန်တော်နောက်ထပ်ပလီချာစကဲရလူတွေကိုတက်ခဲ့ရပါသေးတယ်မင်းတို့ကောင်ဒုက္ခပြီးတဲ့ကောင်ရောတေးစမ်းကညီတာတေးစမ်းကွာတေးစမ်းကွာအချိန်မှာကျွန်တော်နှင်းနေရထူတဲ့ကြောင်မို့လို့ကျွန်တော်အေးလဲအေးခဲ့ရပါသေးတယ်မင်းတို့ကောင်တွေဘာမှလည်းထွက်ခဲ့ဟဲ့အောင်နေအချိန်မှာနောက်ပုံမှန်တော့ကြည့်တေးစမ်းကွာမင်းကတေးတယ်ကွာလောက်ဆုံးတော့ကျွန်တော်နိုင်သွားခဲ့ပါတယ်အဲ့ချိန်မှာပဲအရက်ကောင်းနေကျွန်တော်ဒိုင်းမို့ဆိုတခုတွေ့ရပေါ့နော်ဒီဒါကျွန်တော် fire aspect ပါတယ်ရောက်မဆိုဒီဒါဇူမီကိုတကောတစ်ချက်လောက်ပဲထင်တယ်ကျွန်တော် damage ကအဲ့လောက်ထိထွက်တယ်ကျွန်တော်နှေးရွာတွေကမိုင်းလေးတစ်ခုတွေ့ရဒီကအဲ့ဒီမိုင်းလေးနဲ့ကိုကျွန်တော်ဝေမဆိုပြီးတော့ကျွန်တော်ပတ်သွားခဲ့ပါတယ်သွားတဲ့အခါမှာအထဲမှာဇူမီတွေကကျွန်တော်ရေခါတဲ့ပုတ်ပြီးညားနေခဲ့ပါတယ်ကျွန်တော်ဒါဆန်းဆိုပြီးခုတ်ပါတယ်မလို့အချိန်မှာကျွန်တော်ဒါတယောက်ကိုတစ်ချက်လောက်ပဲထိရတရားဒိုင်းမိတ်ကငါဒါတိုင်းမိကြီးကကောင်းလိုက်လားအဲ့လောက်ထိရှိမလို့ငါထိတော့မထိထားခဲ့ဘူးရှော့ကွာတစ်ချက်အမဇူမီဒီယာခဏတော့ပြီးတော့ချက်ခုတ်နေတေးွားတာပဲကျွန်တော်အခုရောက်နေတဲ့နင်းရွာကြီးကျွန်တော်တို့ကဘယ်လိုဒီရမလဲနဖရားကိုကိုယ်လေဆိုတော့ကိုကျွန်တော်သိခဲ့ရပါတယ်ဘာချင်လို့ဆိုတော့ကအမကျွန်တော်သိရမယ်တရားနင်းဒီအစောဦးရကွာဒါနေပေါ့ဒါဖရားကြောင်းလားဘလို့ဟေးရှင်နေဘလို့ဆောက်ထားလဲလှတယ်ကွာဒီငါလို့ဘီတယောက်အနေနဲ့ဒီနေရာမှာရှိတယ်နာမဟုတ်ဘူးလားနော်ဟုတ်တယ်မလားအားလုံးလက်ခံသေးတယ်လေကျွန်တော်လို့ဘီရင်ကြီးကဒီနေရာကြီးပဲပိုက်နေတာကိုနဖရားတွေဆိုတာလက်ကားလေဒုက္ခပဲဒီနေရာကျွန်တော်နှိမ့်နေကြတဲ့နေရာလှတယ်ပြောရမယ်ဆိုရင်ချက်ထဲမှာဒိုင်းမင်းတော့ရှိရဲโอเค
ရှိမှာဟိုကပလင်းနဲ့နေပေါ့ကျွန်တော်အဲ့ပလင်းရှိတွားပြီးထိုက်ကြည့်အောင်မယ်အေးဟေးကျွန်တော်ဘရင်ကြီး ever မဲ့ဖြစ်ပါတယ်အဲ့လေခင်းလို့ကျွန်တော်တီထော်လိုက်ပြပြီးဖြစ်ပါတယ်ခဏနေရဲမတို့ခဏโอเคပါဘရင်မင်းကြီးကျွန်တော်ဘရင်ဖြစ်သွားပြီနောက်ပြီးတော့အဲ့ဒီဟာကြီးရဲ့ဘေးနားမှာကျွန်တော်နောက်ထပ်အဆောက်အဦတစ်ခုရှိရတဲ့ဒီအဆောက်အဦကြီးကဘယ်လိုတည်ရမလဲတည်ရမယ်ဆိုရင်တော့တကယ်နဖေရားတွေကိုကိုယ်ွယ်တဲ့နဖေရား3စုရှိရထင်တာပဲကျွန်တော်ကတော့ဘာကြောင့်ဆိုတော့သူတို့ကနဖေရားတည်ရမယ်ဆိုရင်တော့ကိုယ်ွယ်တဲ့စီ30ဆောက်ထားတယ်အဲ့ဟာနဲ့ပဲကျွန်တော်ဒီနေရာမှာမနေချင်တာနဲ့ကျွန်တော်ထွက်ပြီးရလာခဲ့ပါတယ်အဲ့မှာကျွန်တော်ပေါက်ခုံနေနဲ့ကျွန်တော်မိုးကျွတ်နဖေရားဆေးစိုးဝါးရထင်နေတရားဟာနေကျွန်တော်ကျွန်မိုးကျွတ်ကြီးဆိုင်ဟာ no နဖေရားကြီးတော့မလုပ်ပါနဲ့ကျွန်တော်မသိလို့ပြင်မမရောကျွန်တော်မိုးကျွတ်ကြီးချတာကျွန်တော်ကန်ကောင်းနဲ့လွဲသွားတာကတိလေးပဲတည်ရမယ်ဆိုရင်ကျွန်တော်နည်းနည်းပဲချောက်တယ်မိုးချိုးကြီးကျွန်တော်အဲ့တန်းတင်သွားမှာကျွန်တော်ရဲ့ဒီဝေါ်ကြီးပဲတည်သွားမှာကျွန်တော်ဒီညနေအနည်းသွားမှရအောင်အဲ့ရနေပဲကျွန်တော်ကအနည်းမှာတီးပဲအိတ်ခလဲပါတော့တယ်အဲ့ရနေပဲကျွန်တော် day 4 ခေါ်ရတည်ရမယ်ဆိုရင် day 4မှာဆိုငွေရပို့ပြီးတိုးတက်လာကိုကျွန်တော်တွေ့ခဲ့ရတယ်ဘယ်လိုတိုးတက်လာဆိုတော့တူရဲ့ speed ရရညံ့ပြီးတော့တို့မှာအာမားပါလာခဲ့ပါတယ်မရတော့ဘူးဆိုပြီးတော့ကျွန်တော်နေဖို့ဘေးဆောင်မယ်ဆိုပြီးတော့ကျွန်တော်နေရာလိုက်ရှာလိုက်ပါတယ်အဲ့ရနေပဲကျွန်တော်တည်ရမယ်ဆိုရင်အရှိမလှေးလည်းနီးရအတွက်ကြောင့်မို့လို့ကျွန်တော်တစ္စည်းလေးရမယ်ရေနေလည်းနီးမယ်ဒီနေရာလေးကိုကျွန်တော်ရွေးချယ်လိုက်ပါတယ်ကျွန်တော်ရဲ့ BG ကိုစောက်ဖို့အတွက်ဇူမီဒီကဒီတိုင်းနေနဲ့ကျွန်တော်ရမှာမဟုတ်တော့ဘူးဒေးဖုန်းမှာတော့ကျွန်တော်အနေနဲ့ညီကြီးတူးပြီးတော့ကျွန်တော်တေးပဲအိတ်လိုက်ပါတော့တယ်ကျွန်တော် ready လားအဲ့ဒီနေရာညီတည်းညှိဖို့တော်တော်အခြေယူရမယ်ပချွတ်ဆိုတော့ကအောက်မှာတန်းညီတွေအဲ့ဒါသိပြီးမကောင်းဘူးသီလားဒီကိုကြားနိုင်တယ်လူတို့ဇူမီမင်းတို့ကောင်နေဘာလာလောက်ကြလေငါရဲ့ base ကမင်းတို့လားမမဟုတ်ကွာတေးရမှာဟာဒီကောင်မှာပစ်ကကြီးပါလားခဏကျွန်တော်ဒီကောင်လေးတူးနိုင်လဲကျွန်တော်ဆဲကြည့်ရမယ်ကျွန်တော်တူးနိုင်ပြီလားဆိုတို့ဒီကောင်လေးဒီနေ့ day 5မှာနေနဲ့တူးနိုင်နေဒီကဟိုအလျက်ကောင်ဆိုခုနလည်းလေးလှုပ်သွားပြီကျွန်တော်ကဘလော့တူးတယ်ကြားလိုက်ရပါတော့အချိန်ကြီးတော့မကောင်းတော့ဒီကောင်လေးကတနေ့နဲ့တစ်နေ့ပုံပြီးအစိတ်နေလာပြီအခုဆိုရင်ဒီကောင်လေးကဘလော့တူးတော့မှစားပြီးဒီလိုနေပြီပေါ့နော်ဒီရမယ်ဆိုဒါကျွန်တော်တို့တည်င်းကောင်းလို့လည်းဒီအောင်လို့မရနိုင်ဘူးလုံးဝပဲဒါလုံးဝကိုတည်င်းဆိုပြီးပဲပေါ့နော်ဘလော့တူကျွန်တော်လုံးဝဘလော့ခံလို့မရတော့ဘူးကျွန်တော်တန်းညီကတစ်စတိတ်ကျော်ပဲရှိရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တန်းညီတွေကနောက်ထပ်ဖို့လုံးမှထိတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဘေးနားမှာရှိရညီဘိုးကြီးကိုကျွန်တော်ထပ်ပြီးတော့ဒုက္ခရပါသေးတယ်အဲ့မှာအတိုင်းကြီးကဘာသိမ်းလဲမသိဘူးခေါင်းရှာနာတော့ကြီးရုပ်ကြီးဘာသိမ်းလဲကွာဒီညိုင်းကတူကမတူရတော့ဘာသိမ်းမှမတူအောင်ကျေကြီးပဲဟာဒုက္ခပဲတူးနေရတာအကောဘယ်ကဘလို့တိုင်းထွက်လာလဲမသိဘူးဒီကဘောထွက်တဲ့တိုင်းဘောကြီးကဒီကနည်းနည်းအချင်းနဲ့မကောင်းကျွန်တော်ကနည်းနည်းနိုင်မှာကြီးနိုင်တယ်ကျွန်တော်ဘလို့တော့ချပါလဲမသိဘူးသွားပြီဒီညနေတော့တူသွားမှရမှာကျွန်တော်တို့အဲ့ဒီကောမှာအတိုင်းပေါ်လာအချင်းနဲ့မကောင်းတော့ဘူးကျွန်တော်တို့အိမ်မရအောင်မယ်အဲ့လောက်ဆိုကျွန်တော်တိလိုက်ပြီးဘောကြီးကကျွန်တော်လုံးဝကြီးမဲ့ဆိုတာကျွန်တော်သိရဲဘာကြောင့်လဲဆိုတော့ကကူနာအတန်ကြီးပဲနောက်ထောက်ကြီးတရားဒီကောအတန်ကြီးကလုံးဝကိုကျွန်တော်ဒီညထိကြားရဆိုရင်အဆင့်ကလုံးဝကိုနေအဆင့်မဟုတ်ဘူးအတိုင်းကလည်းရှိရွေးဆိုတော့ကျွန်တော်ဒီညတော့ဒီမှာပဲအိတ်လိုက်တော့မယ်ဘာလို့အိတ်မရလဲဟာကျွန်တော်အိတ်မရဘူးဒီကအဲ့ဒါမလို့ကျွန်တော်ရဲ့ချက်တည်းဒီစီကျွန်တော်ယူမရမယ်ဘာကြောင့်ဆိုတော့ကကျွန်တော်ဇူမီလာတဲ့ခါကြရေးအဲ့လောက်ထိနေမှာလည်းမဟုတ်ဘူးဒီကောင်နီကနောက်ပိုင်းကျလာတဲ့ခါကြရေးတယောက်တည်းမလာဘူးအကုန်လုံးစုပြီးလာကြတာတရားမှဆိုဒီကောင်နီကစီးလုံးမှုရှိရလို့ပဲတရားရမယ်တီးလားဒီကောင်တည်းမလာဘူးအကုန်လုံးကိုစုပြီးလာကြတာကျွန်တော်အနာအိုင်းနဲ့လို့မယ်ဟုတ်ရှိမှတော့ကျွန်တော်ပြောလို့ပဲရှိတယ်တွေ့လားအများကြီးပဲဒီကောင်တွေကဘလော့ဒီကောင်တွေတူးတက်ပြီးလာခံနိုင်လားကျွန်တော်ကစိတ်ကြုံမတည်စစ်တော့ရောက်ပြီကျွန်တော်ထင်နောင်းနေမှရလောက်မှထင်တယ်အဲ့လောက်ထိဒီကောင်တွေ DNA ကြောတက်ကိုတို့ဒီကောင်တွေဒီကောင်တွေဘလော့ခံနေပြီဒုက္ခပဲ no ကိုခေါင်းလူကြည့်နေကြော်ရမယ်ကြည့်တက်ရမယ်ကြည့်နေကြော်တက်စမ်းမကြည့်နေနော်မလားဟာတွေးလာကျွန်တော်ဘလော့ခံပြီးတက်ချတယ်ဟာဒီကောင်တွေဘလော့ခံနေပြီအဲ့ရနဲ့ကျွန်တော်လည်းအချင်းနေမကောင်းတာသိရတဲ့ကြောင့်မို့လို့ကျွန်တော်ရဲ့ဓာတ်ကိုထုတ်ပြီးတော့ဒီကောင်တွေချပါတော့တယ်ကျွန်တော်ဓာတ်ရှည်ကကျွန်တော်တို့ကအဖက်ပါတဲ့ကြောင့်မို့လို့ကျွန်တော်ဓာတ်ရှည်ပဲသုံးမယ်ဒီကအဲ့အောက်ကဓာတ်နဲ့ဆိုကျွန်တော်ပြီးမှလည်းမဟုတ်သေးဘူးဆိုတော့ကကျွန်တော်အိမ်မရမယ်ကျွန်တော်တို့လုံးဝအဆင်မပြေတော့ဒီနေရာကြီးကဒီကောင်တွေကရမယ်ဆိုရင်ဘလော့ခတ်တိုက်ပြီးဆိုကြတဲ့ကကျွန်တော်ပလီယာတလောက်အဆစ်ရှိနေပြီပဲဖြစ်ပါတယ်တော်တော်ဆိုးပဲတရားတော်တော်ကြီးကိုကျွန်တော်ဓာတ်ကဘယ်လိုကြည့်ရမလဲဆိုရင်တော့မောကတော်တော်ကြီးကျင်းလို့ကြည့်ရမယ်ကျွန်တော်မနေ့ကမှပဲဆက်ပြောကြအောင်အခုညကျွန်တော်အိတ်ကြမယ်မနေ့ကဘောကြီးကိုပတ်ရှာအောင်မယ်အဲ့မှာကျွန်တော်ဘောပတ်ရှာတာမတွေ့ခဲ့လို့ပဲကျွန်တော်ရဲ့အလုပ်ကိုတင်ပြီးတော့ပဲလုပ်နေပါတော့တယ်ကျွန်တော်ဘောကဘယ်လိုကြည့်ရမလဲကျွန်တော်အနီးနားမှာဂူကြီးတစ်ခုရှိတယ်အဲ့ဂူကြီးမှာတကောင်နေရှိနေနိုင်တယ်
ဟုတ်တယ်အဲ့ကူကြီးတွေမှာပဲတူနေရလေဗီလစ်နဲ့လည်းနီးရကျွန်တော်အရင်တော့ဒိုင်မိုရတဲ့ကူကြီးသိရမလားအဲ့ဒီကူကြီးတွေမှာရှိရအကောင့်နေခဏကျွန်တော်ဆိုတော့ကျွန်တော်တို့အဲ့လိုလေးအရင်လုံးလိုက်အောင်မယ်ပြီးကြမှာကျွန်တော်တို့အဲ့ကူရဲ့သွားပြီးချမယ်ပေါ့နော်ဒီကဘယ်လောက်ကြီးကျွန်တော်တို့မှာထိုးနေရှိရမို့လို့အဲ့လောက်ကြီးကြောက်စရာမလိုဘူးပေါ့နောက်ပြီးကြကဇိုမီတွေကအဲ့လောက်ကြီးလည်းမကျန်နေဘူးပေါ့နော်တကယ်ဇိုမီဘော်ကြီးလည်းလာမဟုတ်သေးဘူးလေအခုနောက်ပိုင်းမှာကျွန်တော်အဲ့ဇိုမီတွေရဲ့ဇက်ကြောက်ကိုကျွန်တော်တိလိုက်ရပါတယ်ဇိုမီတွေကဘယ်လိုပြောရမလဲဒီကောင်ကြီးကဒီတိုင်း normal ထိလာတာမဟုတ်ဘူးတပွားလျှောက်ထိလာတာမဟုတ်ဘူးရုံးမာတဲ့တိတ်ပဲ့ညာရှိတယောက်ကကျွန်တော်တို့ရဲ့ကဘာကြီးပြည့်စည်ဖို့အတွက်ကျွန်တော်ဆေးဖို့ခဲ့ရပါတယ်အဲ့လိုဆေးဖို့ရဲ့နေရာမှာလဲသူ့ရဲ့တိတ်ပဲ့အဖွဲ့အစည်းရှိပါတယ်အဲ့ဒီအဖွဲ့အစည်းတွေကအခုဘောတွေဆိုတာလဲကွာအဲ့ဒီအဖွဲ့အစည်းကကောင်းနေပေါ့နော်အဲ့ဒီစီကိုဒီကောင်တွေကဇိုမီတွေမဆက်တက်ပဲနဲ့ပို့ပြီးတည်တာရအောင်သူတို့ကိုသူတို့ဆက်တက်ခဲ့ပါတယ်အဲ့ရမို့လို့ဇိုမီခဏနေပါဟိုမှာစကြောက်ပြောနေတယ်အဲ့ရမို့လို့ကျွန်တော်တို့အဲ့နောက်ဆုံးကျန်တဲ့ဇိုမီဘော်ကြီးရဆိုရင်ကျွန်တော်တို့ရဲ့အဲ့တိတ်ပဲ့တင်ညာရှည်ထိနေလောက်တယ်ပေါ့နော်ကျွန်တော်အခုတွေးတော့မတွေးလောက်သေးဘူးဇိုမီနောက်ဆုံးပဲပို့ကျလာတဲ့ခါကျရင်အဲ့ဘော်ကြီးတွေးလာနိုင်တယ်ပေါ့နော်โอเคကျွန်တော်ညီကွက်လက်ထိရတော့ပြီးသွားပြီမင်းတို့ကောင်နဲ့အငြိမ်နေကြပါဟာတော့ဒိုင်မိုဟမ်မတ်နဲ့မေးစေးညှိလိုက်လားညနေမိုးချိုရောဝါတဲ့အခါမှာဆိုရင်ကျွန်တော်ရဲ့ကြံတဲ့ညီကွက်လက်ကအမှန်တကယ်အပြီးအထိမကြံသေးဘူးဒီကနည်းနည်းကြံနေရဲ့အဲ့ရနဲ့ပဲကျွန်တော်ကြံတဲ့ညီကွက်လေးတွေကိုကျွန်တော်ထပ်ပြီးထိခဲ့ပါသေးတယ်ကျွန်တော်အခုက day 7တော့အောက်မှာဘောအရှိမကျွန်တော်ဘောနဲ့မေးရတွေ့နေရပြီအဲ့ဆိုကျွန်တော်ဒီတာဝီရအောက်မှာရှိတော့မှာအဲ့ဒီဘောကဆိုတော့ကျွန်တော်တော့ပေါ်လိုက်ကျွန်တော်ဒီတိုင်းအောက်ကိုဒဲပဲတူသွားလိုက်တော့မယ်ဘာကြောင့်လဲဆိုတော့ကကျွန်တော်ပတ်ရှာနေညဘက်အချိန်မရမှာဆိုလို့ပေါ့နော်ကျွန်တော်ဒီတိုင်းပဲဒဲပဲတူလိုက်တော့မယ်โอเคပေါ်နေပေါ်မင်းဘက်မှာလေတို့ကျွန်တော်တက်ကြပါကိုကြီးဟောလို့ပေါ်ကြီးဆိုကျွန်တော်မေးနေရမှာဘောရခိုးအညီပဲယောနောက်ခါစရဲခုနကျွန်တော်ဒီဂျိုင်းမိုးကြီးကျွန်တော်ဒီမရမချင်းမကောင်းတော့ဘူးခေကြပါ Oh my god ကျွန်တော်အရင်မကောင်းတော့ဘူးဒီကောင်ကြီးကဘယ်လိုပြောရမလဲလောကညံလာပေါ့နော်ကျွန်တော်အရင်တော့ဟိုဘောတွေကလည်းကွာအဲ့တော့ဒီမခုံဘူးဒီဘောကြီးကအရင်ခုံနေဆိုတော့ကျွန်တော်တို့တိုက်ရမယ်ဒီကောင်ကြီးအလုံးစုပြီးတော့ကျွန်တော်ဓားရှင်တဲ့ခုံကြီးတစ်ချက်တည်းပြီးသွားလောက်မှသိလားဇူမီဘောတွေရဲ့ဒီကောင်ကြီးခေါင်းနာတွေကဓားရှိပဲပေါ့နော် Fire aspect ဘီကိုစမျိုးဘီကိုစရှောင်းမှာငါမီးကိုစားကြည့်တေးဟာရမှာကွာလာတဲ့မီးလာပေါ့လာစမ်းမှာရှော့ချက်ဟိုခုံကြီးကျွန်မီးလာပေါ့တစ်ချက်မှာငါမီးတာညီကြီးရောက်ချက်3ချက်4ချက်5ချက်6ချက်9ချက်10ချက်မှာပဲဒီကောင်ကြီးသေသွားခဲ့ဒါကကျွန်တော်တရားခဲ့တဲ့သကြောင်းနဲ့တယောက်မှဆိုရင်တိတ်ပဲ့ကြီးညာရှည်တယောက်ဖြစ်တဲ့ဇုံမီအကြီးစားဖြစ်ပါပေါ့နော်သူတို့ကိုဒီလိုဘောအနေနဲ့တယောက်လဲထားခဲ့တာပေါ့ဒီကောင်ကြီးအတော်ဆိုးရပဲဒီကကျွန်တော်ကဘာကြီးတည်စီဖို့အတွက်ကျွန်တော်လည်းသူတို့ချပြီးရနဲ့ကျွန်တော်တရားနဲ့ပဲကျွန်တော် AODM ပြီးတော့လိုက်ရှာပါအောင်တယ်ကျွန်တော်ရဲ့ base ပေါ့နော် okay ရှင်းအောင်ကျွန်တော်တွေ့ပြီဆိုတော့ကျွန်တော်အိတ်ကြအောင်နောက်တော့ကြာနေပြီအိတ်ဖို့အတွက်တော်ပါသေးရဲ့မနေ့ရောက်ပါမယ်ဒုက္ခပဲဆိုတော့ကျွန်တော်ဒီနေ့ညီကွက်လက်တွေထိရမယ်ကျွန်တော်ဖောက်ထားတဲ့ကူယူဒီမီအလားစေရအောင်မှာပေါ့နော်နည်းနည်းပဲကျွန်တော်ညီကွက်လက်ထိဖို့ကွာ okay ကျွန်တော်ဒီညမှာပြီးကြရင်ချန်စီယိုတွေပတ်လက်လိုက်ကမယ်ချန်စီယိုတွေကိုကျွန်တော်အစူးပါတဲ့ချန်စီယိုကားမှာအဲ့ဒါမှအနာကက်လာတဲ့ဒီလိုတွေကိုကျွန်တော်တို့ကဒါပေမဲ့ပေးနိုင်မှာပဲဖြစ်ပါတယ်တဲဘလောကတော့တော်ပါသေး23ခုကျန်နေရယ်ဆိုတော့ကျွန်တော်နည်းနည်းလေးကြည့်တော့ဒီညမှာနည်းကျန်နေရယ် okay ကျွန်တော်ဒီညရေးဖြေပြီးသွားပြီပေါ့နော်အဲ့ဒါရေကျွန်တော်ဂူအဲ့ဖောက်ထားတဲ့ဂူယူကြတော့ကကျွန်တော်စဉ်းစားထားတယ်မင်းတို့ကောင်နဲ့လာဒီယမီတော့ဘာကောင်နေလဲကွာတွားသမားကျွန်တော်စဉ်းစားထားတယ်ပေါ့နော်အဲ့ဖောက်ထားတဲ့ဂူယူကျွန်တော်ကတိုးလောက်ခဲလို့လုံးဝပဲထိပါတယ်ကျွန်တော်ရဲ့အစားအစာတွေအထဲကိုထည့်မယ်ကျွန်တော်ရဲ့မာတွေအကုန်လုံးထည့်မှာပေါ့နော်โอเคဆိုတော့ကကျွန်တော်တို့ဒီညကိုဒီယမီဖာအောင်ပါအမှန်တကယ်ဆိုရင်တိလာကျွန်တော်ကစီးခဲရှိနဲ့ဒီညကိုကျွန်တော်ထက်ခဲ့ရေအဲ့လိုဒီကျွန်တော်လုံးစီရလုံးဝမဟုတ်ဘူးဆိုတော့အမှကျွန်တော်ဒီကလုံးနေနေပဲကျွန်တော်တက်သားလိုကတိတက်တော့ကြောင့်မို့လို့ကျွန်တော်တိတ်ခုတ်ကိုစားပြီးသွားပါတော့တယ်ဆိုတော့ကျွန်တော်ဒီနီးနားမှာတစ်ပေတစ်ပေတစ်ပေကြီးကျုံတွေ့ပြီအဲ့တစ်ပေကျွန်တော်အပီးခုံးမယ်ပေါ့နော်ညိကမကျဲကိုခိုးရလိုက်မယ်โอเคဆိုတော့ကကျွန်တော်ဒီတစ်သားတွေကိုကြောက်ကကျွန်တော်တိုင်နေလို့သုံးကြည့်မယ်ဘလို့တိုင်နေလဲဆိုတော့ကကျွန်တော်တစ်ပေကလာဒီရမီမင်းတို့ကောင်နေမာတော့ဝတ်တယ်အစိမ့်နင်းလိုက်တာကွာဆိုတော့ကျွန်တော်အဲ့ထောက်ထားတဲ့ညီကြီးတွေကိုအောက်ကကျွန်တော်ညီမအိမ်လိုပဲချီချီအိမ်လိုပဲကျွန်တော်ထောက်ထားမှာပေါ့နော်အဲ့တစ်တိုင်းနဲ့ဒီဆိုကကျွန်တော်ရမယ်ဒီနေကြရဲကျွန်တော်ကလည်းထူလာအောင်မယ်ခေါင်းလိုလည်းအဲ့ဒီ base တွေပါလေအဲ့အစားတော်တော်နေလို့ရအတိုင်းဆောက်တာပို့ပြီးကောင်းတယ်သိလားအတိုင်းဆောက်တာကိုယ့်ရဲ့အဲ့အစာအုပ်ကိုပို့ပြီးလှပါစေရကွာโอเคကျွန်တော်ဒီညရဲ့ဖောက်ကြမယ်ကျွန်တော်ဂူကြီးကိုနည်းနည်း၄ရောက်ပူစလေးထိရဖောက်ကြမယ်သိလားလာဒီယမီဒီကောင်းနေရလဲ
င်းတို့လေရင်းချင်းမနေနိုင်ဘူးလားကွာမနေနိုင်ဘူးလားအဲ့မှာပဲကျွန်တော်မိုးဝချုပ်သွားခဲ့ပါတော့တယ်ဒေးနိုင်မှာလေကျွန်တော်ဒီကူးကြီးကိုပြီးရင်တာမို့လို့ကျွန်တော်မနာပဲဆက်ပြီးလုပ်ခဲ့ပါတယ်အဲ့မှာကျွန်တော်မနာတာမှားသွားတယ်ဒီကဘာကြောင့်လဲဆိုတော့ကအဲ့ညကကျွန်တော်အရင်ကြောက်ခဲ့ရတဲ့ညာကြီးဖြစ်ခဲ့တယ်ပေါ့နော်โอเคဆိုအေးဒီညဘလမုံညအာယုသူမီလောင်းမအောင်ချင်းမကောင်းကျွန်တော်ဒီညအနေနဲ့တူမှာဘော်ကြီးပါထွက်လာပြီအာယု no bro အာယုဇူမီလာနေပြီကြောက်ဘယ်လိုလုပ်ကြမလဲအာဇူမီရကြောက်ဘလော့ခါရနေပြီအချင်းမကောင်းတော့ကျွန်တော်ကြည့်စီမယူရသေးဘူးဟာယောအာကျွန်တော်အာဟိုမလို့ဇူမီလာရအများကြီးပဲအာယောငါဘလို့ချပါမလဲယောဒါရှိအဆွမ်းအောင်တေးတဲ့တစ်ချက်အမတေးတဲ့မင်းတို့ကောင်နေငိမ့်နေတာအာကြောင်မဝင်ပြီအာဟိုညင်လိုက်ဟောဘောင်းနေတာမင်းတို့ဇူမီဟိုတောင်းတော့လာတယ်မီဟာဒီကောင်နေနေတာရက်အမိုင်းနဲ့ငါတော့ဒိုင်းမိုးအောင်ပဲရှိတာမေးဘလို့နေတာရက်အမိုင်းရတော့ဟိုမှာကျုပ်မှာစာတိုင်းနဲ့ပေါ်နေရတယ်ဒီကောင်ခေါင်းလုံးရင်နေမယ်လေအဲ့ဒီညတညာလုံးကျွန်တော်ဇူမီနဲ့ပဲအချိန်ကုန်ခဲ့ရပါတယ်ဇူမီတက်ပြီးတော့ဇူမီကဘလမုံညမို့လားမသိဘူးအတော်ကြီးညားရလာတယ်လာလာကြီးကအဲ့ဟာနဲ့ပဲကျွန်တော်လဲဇူမီတိုင်နဲ့ပဲကျွန်တော်ရဲ့အောက်ကကိုတော်လေးကိုအပီလုံးမယ်ဆိုပြီးတော့ကျွန်တော်လဲသွားပြီးတော့အောက်ကိုဆက်လက်လေးလောင်းလိုက်ပါတယ်ဟေးတယောက်မှဆိုရင်ဘလော့ခံတာပေါ့နော်အကြည့်ဘလော့ကျွန်တော်စတိုးဘရိုက်ခံတာပေါ့လှအောင်လို့ကျွန်တော်လည်းတစ်ချက်ကုန်တစ်ချက်ဆိုပြီးတော့ကျွန်တော်ရဲ့တွေးကြည့်ရဲ့ပလေးယူပြီးတော့ဇူမီဘိုးကြီးတက်ဖို့ကျွန်တော်တွားခဲ့ပါတယ်အဲ့တွေးရဲ့ပလေးကဘယ်လိုလဲဆိုတော့ကသူကကျွန်တော်တွေးရောရင်တော့မှချက်ချင်းပြန်ကြည့်မှာပေါ့နော်အဲ့ဇူမီအကြီးอ่ะကွာအဲ့ပထမကူရဲမှာပဲရှိရဆိုတော့ကျွန်တော်နာမည်တွေးလိုက်တယ်အဲ့အောင်မလို့ဒီတစ်ခါကျတော့ကကျွန်တော်ထိုင်းရိုက်အဲ့လိုခုံမစေးပဲနဲ့အဲ့ကိုကြီးခူပေါက်ဝင်ကိုပေါက်ကိုလာပြီးပတ်ချပါတော့တယ်ကျွန်တော်တို့ကတောင်းတောက်ဆိုတော့ကျွန်တော်မတရားကူကြီးပတ်ချလိုက်ရတယ်နောက်ဆုံးတော့ကျွန်တော်အဲ့ကူကြီးကိုတွေးခဲ့ပါတယ်အဲ့ဟာနဲ့ပဲကျွန်တော်လည်းချမှတ်ဆိုပြီးတော့ကျွန်တော်ရဲ့လက်နက်တွေကင်ပြီးတော့ကျွန်တော်ထဲဝင်သွားပါတော့တယ်ကောင်းတာကကျွန်တော်ဘလမုံညဆိုရင် night version ကျွန်တော်ပေးရတဲ့အဲ့ဒါကကျွန်တော်ဇူမီတွေကိုအဲ့နေရှင်းလေးစွာမြင်ရရပေါ့နော်အဲ့မှာကျွန်တော်ဇူမီဘောဒီကဘောကြီးကကျွန်တော်ဘယ်လိုတည်ရမလဲမကြီးအရေးမကြီးပြီမဲ့ဒုတိယအကောင့်ဒီဘက်လောက်ရှိရပေါ့နော်โอเคကျွန်တော်အကောင့်နေချရပါတယ်အော်ဟုတ်ခုံနေဟာဒီကောဒီဘောကြီးကအဲ့လောက်ထိမခတ်ပေမဲ့ဒီကောနေခုံနာကြီးကကျွန်တော်လုံးဝမခံနိုင်ဘူးဒီလားကျွန်တော်ဒီကောတက်ပြီးွားထိုးတဲ့တခုကြလိမ့်မယ်အော်โอเคမှာကြာပါပြီဆိုတော့လာမင်းတို့လည်းတေးရမှာတိုက်ကိုတေးရမှာကွာโอเคအဲ့ရှိကကျွန်တော်ပုတ်နဲ့အဲ့နာသွားရနေရမလားအဲ့ဟိုသွားနေရမလားအဲ့ကျွန်တော်အဲ့နာတွေကိုတက်ရပြီကျွန်တော်လည်းဒီရောပြီးတော့အဲ့ညမှာပတ်ပြီးတော့ကနေလိုက်ပါတော့တယ်ဘာချောဆိုကကျွန်တော်မှာအနာဖဲကြီးလည်းရှိရတဲ့အတွက်ကြောင့်မို့လို့အနာဒရိုက်ကိုတက်တဲ့နေရာမှာလုံးဝလွယ်ကူသွားပြီပေါ့နော်လောလောဆယ်တော့ကျွန်တော် ATM မရမှာဘာကြောင့်လဲဆိုတော့ကကျွန်တော်ဘလန်မွန်ညကကျွန်တော် ATM လည်းအိတ်မရအောင်ကျွန်တော်ဒီမှာပဲနေရကောင်းတယ်တော့ကအဲ့မိကောဒီကောင်းနေဒီဂူကြီးမှာစပွန်းလို့စပွန်းနေဒါပေမဲ့အင်းရတော့မိုးလေးပါကြီးလားဟာအိုးကောင်းပါကြီးအဲ့ဆိုဒါပေမဲ့နောက်တော့ဘော်ကြီးတစ်ခေါက်ထပ်ပြီးစပွန်းလာတယ်ဒုက္ခပဲခဏတက်နေရညောင်းလာပြီအဲ့နဲ့ပဲကျွန်တော်ဂူအဒီပေါက်ထွက်ပလဲလိုက်ရှာပါတော့တယ်အဲ့မှာထပ်ပေါက်တယောက်နေတည်းကနောက်ဆုံးတော့တွေ့ပြီးတော့အမှကျွန်တော်ဘော်ကြီးရှိပါသွားပြီးတက်ခိုင်လိုက်ပါတော့တယ်ဘောတော့ဒိုင်းဘောကြီးအကြီးပဲဘောကိုဒဲမေးရကျွန်တော်ကဒိုင်းမိုးအာမရှိရောအဲ့လောက်ထိဒဲမေးမထီဘူးအဲ့ဒီဘောကြီးကိုလည်းကျွန်တော် AC ဆိုတာတက်နိုင်ခံလိုက်ပါတယ်ဒါပေမဲ့ဒီကောင်ကြီးရဲ့ဘောကကျွန်တော်ရဲ့အထင်အနေနဲ့ဒါသူတို့ရဲ့ဘောတော်မှာကွာဇူမီအစင်းလောက်ပဲရှိရဘောလို့တော့ကျွန်တော်ထင်တယ်ဘာကြောင့်ဆိုတော့ကကျွန်တော်တို့တွေးအဲ့လောက်ထိရော့မလုပ်နိုင်ခဲ့ဘူးပထမတစ်ယောက်တော့ကကျွန်တော်တွေးရော့လုပ်နိုင်ခဲ့ရကွာတော်တော်ကြီးလုပ်နိုင်ခဲ့ရအဲ့ရနဲ့ပဲကျွန်တော်လည်းဒီကောင်တို့တက်ပြီးရောကျွန်တော်ရဲ့အစာအုပ်ရှိဒီမြွတ်လာခဲ့ပါတယ်ဒီနေ့မှာတော့ကျွန်တော်ဆောက်လဲဆောက်အစာဦးလေးကိုပြီးရဆောက်မဲ့ဆိုပြီးတော့ကျွန်တော်စပြီးဆောက်ပါတော့တယ်ဇူမီကြီးကအခုဒီမှာရှိနေရောပဲကွာโอเคကျွန်တော်တို့ဒီညမှာကျွန်တော်တက်သားခင်ရပဲပေါ့နော်ခေါင်းတူတခြားကြည့်တာအဲ့ဆောင်ကြီးကလုံးဝသုံးဝင်တာလာပါပြီဒီကောင်လေးကဂျားတဲ့ဝင်ပြီးတော့ခေါင်းတခြားကြည့်နေအဲ့ဆောင်ကြီးကလုံးဝအသုံးဝင်နေကွာသိလားဒီကကျွန်တော်အတဲ့တော့ထားအဲ့အတဲ့ထားပို့ပြီးလာတယ်လာပါကတ်ကြပြီဒီကောင်လေးကကွာဝင်းနေတယ်မှာဟာမနဲ့မိုးလေးယူဆိုတော့ကျွန်တော်တို့တွေကအသက်ထားရပြီโอเคခဏဒီကလေးDMတူးလိုက်အောင်ကွာကျွန်တော်မတဲ့ပါဘူးအဲ့လိုဘလော့ကို3စီစီတော့ပို့ပြီးကောင်းတယ်ဘာကြောင့်ဆိုတော့ကကျွန်တော်အလေကလီဂတိခဲမှာလီဂတိတက်ခံတဲ့ခါကြရေးကျွန်တော်တို့ကတက်တာဖွင့်လို့ရတယ်အဲ့ညမှာ4ခုလောက်လောက်လိုက်မယ်ဆိုရင်အရင်ညွာရုံတက်တာဖွင့်မရတော့ဘူး
โอเคဆိုတော့ဟိုဘက်နှစ်တိုင်ကျန်နေရဲ့နောက်ကနှစ်တိုင်ထားအောင်ပါနှစ်တိုင်ထားမယ်โอเคနာဒီကောက်ဒီကတိပဲဒီမှာတူးမယ်အချမယ်โอเคကျွန်တော်အတဲ့ကြတော့ဖြစ်စီအဲ့ဒီနေရာကျွန်တော်စောက်တဲ့နေရာကဂူရောက်ထိပြီမယ်ကျွန်တော်လှပတဲ့ကိုတော့တခုရအောင်စောက်သွားမှာပေါ့နော်โอเคဆိုတော့ကကျွန်တော်ဟိုကလီကတိတွေလို့လေလီကတိတွေကိုကျွန်တော်ဒီထဲမှာခွက်လိုက်မယ်လီကတိခဏနေပါအောင်ဒါလီကတိအလုံးပေါလိုမယ်တော်တော်ကြီးလိုမှာလီကတိကဆိုတော့ကလီကတိဘယ်လောက်လိုမလဲကျွန်တော်ဒီအတတအချောကရမယ်တတကျွန်တော်အချောကပြီးရနည်းနည်းပဲရှိရယ်ဆိုတော့လီကတိနေပါအောင်ကျွန်တော်တို့ဆက်လက်တရားအဲ့လိုပဲအဲ့ဆက်လက်တရားကဘာကြောင့်လိုရလဲဆိုတော့ကကျွန်တော်တို့ရဲ့အနာတက်တွေလှအောင်ပေါ့နော်အဲ့အောက်ကဖောင်လေးတွေမှာထားမှာပေါ့ကဲဆိုခဏကျွန်တော်ကမလုပ်ရသေးဘူးလီကတိလို့ဖို့ကအီဗရိုကြီးနေရဲ့ဒုက္ခပဲလီကတိကကျွန်တော်တော်တော်လိုရဲ့၄ခုပဲမရ၄ခုကျွန်တော်ထပ်ပြီးလိုအောင်ပါအရာဒီရေးလို့ထားလိုက်အောင်မယ်တင်းနေတော့လေအစောကျွန်တော်ထပ်ပြီးနောက်ထပ်၄ခုတော့လိုအောင်မယ်လီကတိကတေသားရေဘလို့ချမိရပါလေတေသားရေငါမချပါဘူးကနောက်ထပ်ကျွန်တော်လိုအောင်မှာအဲ့လီကတိကโอเค၄ခု၈ခုလောက်ခွာလိုက်မယ်ကွာလိုကမရပါတော့ဒီတိုက်ကတစ်ခုနှစ်ခုနဲ့ဆိုတော့အောက်ကဘောင်လေးနေမှာအနာတက်အတိုင်းလက်ကိုလိုက်လှရတုံးကကိုကျတော့ဘယ်လိုတည်ရမလဲနန်းတော်ဝေပေါက်လိုမျိုးဖြစ်သွားရပေါ့နော်အတိုင်းနေထားလိုက်ရေโอเคကျတော့အောက်ခြေလိုလေးတယ်အောက်ခြေတွေကြတော့ကကျတော့အထဲမှာထိတ်ကောင်းလားမထိတ်ကောင်းလားဆိုတော့ကကျတော့မထိတ်နဲ့အဒီမှာပဲထိတ်အထဲမှာထိတ်ကျတော့ချက်တွေကိုနည်းနည်းလေးပဲထိတ်ရမှာအများကြီးထိတ်မရဘူးဆိုတော့ကျွန်တော်နေပါဦးကျွန်တော်ကလိုတီးတယ်တက်ညီကြီးတုံးနေโอเคကျွန်တော်ညီကြီးတုံးထဲလိုက်မယ်ဆိုရင်လောက်ကျွန်တော်โอเคကျွန်တော်sorryဆိုတော့ကျွန်တော်ရဲဆိုလှသွားပြီပေါ့နော်နောက်တဲ့လှအောင်နားပေါင်လေးထပ်ပြီးကွတ်လိုက်ခဏဒီညဝက်ခဲရမှာလေโอเคဆိုတော့ဒီညဝက်ခဲရမှာကျွန်တော်လက်ကလေးခဲရမှာနှစ်ခုပို့ဒီလက်ကလေးโอเคကောင်းတယ်တစ်ခုထားမယ်ပြီးကြကျွန်တော်အနားပေါင်လေးကိုလိုက်လှသွားပြီပေါ့နော်ကဲဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးတော့ဒီလောက်ပါပဲ YouTube ကကြည့်ရဆိုရင်လည်းကျွန်တော် subscribe လေးနဲ့ပေးခဲ့ကြပါဦး